ရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေကြောင့်နမ်ဆန်မြို့ကြီးမှာစာသင်ကျောင်းတွေပိတ်ထားတယ်လို့သိရပါတယ်။နမ်ဆန်မြို့ဟာ TNL ရဲ့အုပ်ချုပ်မှုအောက်မှာရောက်ရှိနေတဲ့မြို့လည်းဖြစ်ပါတယ်။ဒါပေမဲ့ရှမ်းမြောက်မှာဖြစ်နေတဲ့တိုက်ပွဲလုံးရင်ကြောင့်မကြာခင်နမ်ဆန်မြို့မှာစစ်မီးကူးဆက်လောင်ကျွမ်းမှာကိုစိုးရင်ရတယ်လို့ဒေသခံတွေကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းနမ်ဆန်နဲ့မိုင်80ခန်းသာဝေးတဲ့ကြောင်မဲများတက်နေတည်ရနယ်လေးချာတိုက်ပွဲတွေပြင်းထန်ဖြစ်နေလို့နမ်ဆန်မှာရှိတဲ့စာသင်ကျောင်းတွေပိတ်ထားလိုက်တယ်လို့ဒေသခံတွေစီကသိရပါတယ်။ကြောင်မဲမြို့နယ်ငင်းချင်းကုန်းမှာဇွန်24ရက်နေ့နဲ့9ရက်ခွဲချင်းကတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်။တပ်ဘက်ကလည်းပြင်းထန်ပြင်းခတ်နေသလိုတည်ရနယ်လေးဘက်ကလည်းပြင်းထန်ပြင်းခတ်တဲ့အတွက်ကြောင့်နှစ်ဖက်တိုက်ပွဲတွေကတော်တော်လေးကိုကြမ်းတမ်းတယ်လို့သိရပါတယ်။တပ်ဘက်ကလည်းလေးချောင်းသုံးပြီးတော့ပြင်းထန်ပြင်းခတ်နေတယ်လို့သိရပါတယ်။တိုက်ပွဲတွေကြောင့်စိုးရိမ်လာတဲ့အတွက်နမ်ဆန်မြို့ပေါ်မှာရှိတဲ့စာသင်ကျောင်း16ကျောင်းနဲ့ဆယ်ကျောင်းပိတ်ထားရကြောင်းနမ်ဆန်မြို့ပညာရေးဝန်ထမ်းတွေကပြောပါတယ်။ကျောင်းမဲမြို့ချင်းတွေကတော့ကျောင်းမဲမှာအကုန်လုံးပိတ်လိုက်ပြီလေ။ဒေသခံလူထုတွေကလည်းနှီးစက်ရောက်ပဲတင်းရှောင်နေရတယ်။အခြေအနေကတော့ရှုပ်ထွေးနေတာပေါ့။မြို့ပေါ်မှာဘယ်သူကနေရမလဲ။ကျောင်းလည်းဖွင့်ရမှာမဟုတ်တော့ဘူးလေ။ဒါကြောင့်နမ်ဆန်မှာလည်းကျောင်းပိတ်လိုက်တာလို့ပညာရေးဝန်ထမ်းတွေကပြောပါတယ်။မူလာလည်းမြကြောင်းစရာတို့ကတော့တိုက်ပွဲအခြေအနေပြန်ကြည့်ရပါမယ်။တဖြည်းနဲ့ပြင်းလာပြီးဒီဘက်ကိုလေရင်နေနဲ့ဖျားခတ်လာရင်တော့ပိတ်ရမှာပါလို့ပြောပါတယ်။ဒါကိုလက်ရှိနမ်ဆန်မှာ TNL ကလုပ်နေတဲ့ TNL ပညာရေးမှူးကပိတ်ခိုင်းခိုင်းမခိုင်းခိုင်းပိတ်ရမယ်လို့ပြောပါတယ်။ဒါအပြင်အဲ့ဒီလိုမျိုးတိုက်ပွဲတွေဖြစ်လာတာကိုစိုးရိမ်နေတဲ့ကျောင်းသားမိဘတွေကသူတို့ကလေးကိုကျောင်းကိုဆီလို့ခြင်းမရှိတော့ဘူးလို့သိရပါတယ်။ဒါကြောင့်ပိတ်ထားရခြင်းဖြစ်ကြောင်းနမ်ဆန်မျိုးကကျောင်းဆရာမကြီးတူကပြောပါတယ်။ရှမ်းပြည်မှာ1027စစ်စင်ရဲ့ပထမကြိမ်တည်းမှာတိုက်ပွဲတွေကြောင့်ကလေးငယ်28ဦးပါဝင်ပြည်သူ130နီးပါးတေဆုံးခဲ့တယ်လို့တောင်အမျိုးသမီးဖွဲ့စည်းရေးဆိုင်ရာသိရပါတယ်။ကလေးတွေကိုကျောင်းမသွားခိုင်းတော့ဘူး။အဓိကသူတို့အသက်ကပိုပြီးအရေးကြီးတယ်လေ။ဒါကိုဦးစားပေးရမယ်လို့ကျောင်းသားမိဘတို့ကပြောပါတယ်။1027တိုက်ပွဲကာလတွင်နမ်ဆန်ကို TNL ကထိန်းချုပ်ခဲ့ပြီး၎င်းတို့လက်အောက်ခံပညာရေးဖွဲ့စဉ်ဖြစ်တဲ့တောင်ပြည်ပညာရေးကောင်စီ TIEC ကဦးဆောင်ပြီးစာသင်ကျောင်းပေါင်း19ကျောင်းထိဖွင့်လှစ်ထားတယ်လို့သိရပါတယ်။လက်ရှိမှာတော့နမ်ဆန်မြို့ဝန်ကြီးမှာတိုက်ပွဲဖြစ်ပွားခြင်းမရှိသေးပေမဲ့ဒေသခံတွေကတော့စိုးရိမ်ထိတ်လန့်နေလို့တိုက်ပွဲတွေပြန်လည်ဖြစ်ပွားမှာကိုလည်းတွေးပူတဲ့အတွက်ကြောင့်တချို့ကတော့စစ်ဘေးတင်းရှောင်ဖို့ကြိုးပမ်းမှုတွေတောင်ရှိနေပြီလို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်။ဒါကတော့လက်ရှိမတရားအင်ဂျင်မြန်ကြီးရွာရှိလေချောင်းရံကာကွယ်ရေးတပ်ကိုဒေသခံ PDF နဲ့ TNL ပူးပေါင်းတပ်တွေကဝန်တိုင်နေတယ်လို့သိရပါတယ်။မန္တလေးတိုင်းမတရားမျိုးနဲ့အင်ဂျင်မြန်မှာရှိတဲ့လေကြောင်းရံကာကွယ်ရေးတပ်ကိုဒေသခံ PDF နဲ့ TNL ပူးပေါင်းတပ်တွေကမနီယာကရေကဝန်တိုင်နေပြီးတိုက်ပွဲဟာဒီနေ့ထိဖြစ်တယ်လို့သိရပါတယ်။ဇွန်25ရက်နေ့နေ့ပိုင်းမန္တလေးတိုင်းမတရားမျိုးနဲ့အရှိဘဲဆယ်တော်ကြီးရေလောင်းနမန်နီအင်ဂျင်မြန်ကြီးရွာမှာတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။ဒီလိုတိုက်ပွဲတွေပြင်းထန်ခဲ့တဲ့အတွက်ကြောင့်လလောဆယ်မှာနှစ်ဖက်ထိခိုက်သေးဆုံးမှုတွေများပြားတယ်လို့သိရပါတယ်။ဒေသခံပြည်သူတွေကတော့စိုးရိမ်ထိန်းလန့်ပြီးတင်းရှောင်နေတယ်လို့သိရပါတယ်။ဇွန်လ25ရက်နေ့နေ့ရှင်းနိုင်ကစတင်ပြီးတော့မတရားမျိုးနဲ့အရှိချမ်းရှိပြီးတိုက်ပွဲတွေကစတင်ဖြစ်ပွားလာတာပါ။အဲ့ဒီလေကြောင်းရံကာကွယ်ရေးတပ်ကိုဒေသခံ PDF နဲ့ TNL တပ်တွေကဝတ်တိုက်တဲ့အချိန်မှာတပ်မကလည်း PDF TNL ပူးပေါင်းတပ်ဖွဲ့ကိုလေကြောင်းကနေအကျဉ်းပြင်းထန်ပုံကျတိုက်ခိုက်တယ်လို့သိရပါတယ်။မတရားမျိုးနယ်မှာရှိတဲ့လေကြောင်းရံကာကွယ်ရေးတပ်ကိုဝင်တိုက်တဲ့အခါမှာမတရားမျိုးနယ်ကဒေသခံ PDF တွေပြင် MUN PDF တွေလည်းပါဝင်ပါတယ်။ MUN PDF ဟာ NUG ရဲ့လက်အောက်ခံတရင်တွေဖြစ်တယ်လို့သိရပါတယ်။လောလောဆယ်မတရားအင်ဂျင်မြန်ကြီးရွာတိုက်ပွဲခြေနေနဲ့ပတ်သက်ပြီးတော့အတိအကျမသိရသေးဘူးလို့ဒေသခံတွေကပြောပါတယ်။တလက်တန်တွေကတော့ပြန်ငြိမ်သွားပြီကြားတယ်။ကျွန်တော်တို့လည်းအတိအကျမသိရဘူး။ဘယ်သူမှသွားမကြည့်ရဘူးလေလို့ပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောချင်ပါတယ်။မြန်မာနိုင်ငံစစ်မှားသိမ်းချုပ်ကနေရန်ကုန်ကနဲ့မန္တလေးကစားသုံးသူတွေအတွက်ပေါ်ဆမ်းမွေးစံတွေ၃ရက်အတွင်းအိမ်ရောက်ဖို့စနစ်နဲ့ရောင်းချမယ်ဆိုတဲ့အကြောင်းထုတ်ပြန်ကြေညာပါတယ်။မြန်မာနိုင်ငံစစ်မှားသိမ်းချုပ်ကဇွန်လ25ရက်နေ့ကထုတ်ပြန်ကြေညာလိုက်တာဖြစ်ပါတယ်။အဲ့ဒီကြေညာချက်မှာတော့ပေါ်ဆမ်းမွေးစံတွေကိုအိမ်ရောက်ဖို့စနစ်နဲ့ဖြန့်ဖြူးရောင်းချမယ်အစီအစဉ်လို့ပါဝင်ပါတယ်။နေပြီးတော့ရန်ကုန်နဲ့မန္တလေးမှာဇူလိုင်၁ရက်နေ့မှစတင်ပြီးမြန်မာနိုင်ငံစံစမားအသင်းချုပ်မြန်မာနိုင်ငံစံဆက်လုပ်ငန်းရှင်များအသင်းမြန်မာနိုင်ငံစံစမားကုန်သွယ်ကြီးများအသင်းတို့ပူးပေါင်းဆွေးမှုနဲ့ပေါ်ဆမ်းမှုစံရင်းတွေအိမ်ရောက်ဖို့စနစ်နဲ့ဖြန့်ဖြူးအောင်ချပေးသွားမယ်ဆိုပါတယ်။အဲ့ဒီစံမျိုးစားနဲ့အိမ်ရောက်စဉ်တို့မှာရွှေဘူပေါ်ဆမ်း108ပေါင်24 BTU 35,200 ARD ပေါ်ဆမ်း108ပေါင်24 BTU 33,000 ARD ပေါ်ဆမ်း10ကီလို5ပြည့်ခန့်တဲ့26,500လို့ဖော်ပြထားပါတယ်။ဒါအပြင်
fiber phone ပဲ ਨੇ email ကိုကြိုတင်ပေးဖို့ဆက်သွယ်နိုင်ကြောင်းမှာကြားထားပါတယ် email ကတော့ sales@mrf.com.mm ဖြစ်ပါတယ် fiber phone number ကတော့ 394 433 63 63 394 433 69 39 39 394 433 369 ဖြစ်ပါတယ် ငွေ ပေးချေမှုကို KBZ ပေးသမို့တခြားနည်းလမ်းနဲ့ပေးနိုင်ပြီးမှာကြားတဲ့နေ့ရက်ငွေသွင်းပေးတဲ့အချိန်ကာလမှာစတင်ပြီးအများဆုံး 3 ရက်အတွင်း ရည်သွင်းမှလေးချိန်မှစာရင်းတွေကိုလိပ်စာအတိုင်းအိမ်ရောက်ပို့ပေးမယ်ဆိုပါတယ်တခြားစံမျိုးစားနဲ့ထုတ်ပို့မှုပုံစံမျိုးကိုလည်းအိမ်ရောက်ပို့စနစ်နဲ့ဖြန့်ဖြူးနိုင်ရည်တိုးချဲ့နေတယ်လို့ဆိုပါတယ်သတ်မှတ်စဉ်တို့တွေဟာရည်ညွှန်းစေးနဲ့ရည်တင်းတင်းမြတ်တဲ့ဇေနုံဖြစ်ပြီး ထပ်မံရှင်းချနိုင်ဖို့ဆောင်ရွက်ခြင်းဒီစီစဉ်ကိုစဉ်းစားမပြတ်ဆောင်ရွက်မှာဖြစ်ပြီးအမန်ကဲလိုအပ်မှသာမှာယူဖို့မေတ္တာရက်ခံထားတယ်လို့မြန်မာနိုင်ငံစံစပါအသင်းချုပ်ကနေပြီးတော့ကြေညာထားပါတယ်ဒါအပြင်စားသုံးစီတင်သွင်းတဲ့ ကုမ္ပဏီ 10 ခုကိုလည်းနံမပြည့်စင်းတင်သွင်းလိုက်ကြောင်းယင်းနှမြုံနံမှုနဲ့ကုမ္ပဏီများညွှန်ကြားမှုအစည်းအဌာနကကြေညာပါတယ်ယင်းနှမြုံနံမှုနဲ့ကုမ္ပဏီများညွှန်ကြားမှုအစည်းအဌာနအွန်လိုင်းမှာပုံနေစနစ်မှာဖွဲ့စည်းမှာပုံနေထားတဲ့ကုမ္ပဏီတွေအနေနဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေပါပြဋ္ဌာန်းချက်ကိုလေးစားလိုက်နိုင်ရမယ်ပြင်မိမိတို့လောက်ကနေလုပ်ငန်းသက်ဆိုင်တဲ့အစိုးရဌာနဖွဲ့စည်းတွေကချမှ
မ်းမှုဇီဌာနကဇွန်24ကစပြီးဘလက်လစ်စင်ထည့်သွင်းလိုက်တယ်လို့သိရပါတယ်။ကုမ္ပဏီကတော့ Sich Winner Brother Company, Diamond Dragon Company, First Star Advent Wine Company, AR Hinda Trading Company, သိန်းသန်းရတနာကုမ္ပဏီ Jewel Aero Company,အဂရီဝမ်ထရိတ်ဒင်းကမ္ပဏီ Grand Unity ကုမ္ပဏီလို့ဖြစ်ပါတယ်။အဲ့ဒီကုမ္ပဏီကြီးတွေဟာကုမ္ပဏီကြီးစင်းဝင်တဲ့ကုမ္ပဏီတွေဖြစ်ပြီးတော့အလူတန်းမှာလည်းထိတ်ဆုံးမှလှူဒန်းတဲ့ကုမ္ပဏီတွေပါဝင်တယ်လို့လည်းသိရပါတယ်။နောက်ထပ်နိုင်ငံတကာသတင်းပုဂ္ဂိုလ်ပြောချင်ပါတယ်။ရုရှားကာကွယ်ဝင်ကြီးဟောင်းနဲ့စစ်တပ်ကြီးကဲဆာဂေးရှွမ်ဂူကိုစစ်ရာဇဝင်မှုနဲ့ ICC ကဖမ်းရမ်းထုတ်ပါတယ်။ယူကရိန်းရှိအရဲသားပြစ်မှတ်တွေကိုတိုက်ခိုက်မှုကြောင့်ပြည်ဆိုင်ရာဇဝင်ခွင့်ရ ICC ကရုရှားကာကွယ်ဝင်ကြီးဟောင်းနဲ့စစ်တပ်ကြီးကဲကိုဖမ်းရမ်းနေထုတ်လိုက်ပါတယ်။ရုရှားစစ်တပ်ရဲ့2022အောက်တိုဘာမှ2023မတ်လဒီယူကရိန်းလျှက်စစ်အခြေခံစောင့်နေပေါ်ဒုံးကျည်တိုက်ခိုက်မှုတွေအတွက်ရုရှားကာကွယ်ဝင်ကြီးဟောင်းနဲ့စစ်တပ်ကြီးကဲကတာဝန်ရှိတယ်လို့ကြိုးကြောင်းသိရောက်တဲ့အကြောင်းရင်းတွေရှိကြောင်းတရားသူကြီးတွေကထည့်သွင်းစဉ်းစားခဲ့တဲ့အတွက်ဖမ်းရမ်းထုတ်ပြန်တယ်လို့ ICC ကဆိုပါတယ်။ရုရှားကာကွယ်ဝင်ကြီးဟောင်းစာဂေးရှွမ်ဂူနဲ့ဘူဂျိုဂျီဘရာယီကရာစီမော်ရိုဟာစစ်ရာဇဝင်မှုနဲ့လူသားမဆန်တဲ့ရာဇဝင်မှုတွေကျူးလွန်ခဲ့တယ်လို့ ICC ကဆိုဆွဲပါတယ်။ယူကရိန်းမှာရှိတဲ့နေရာများစွာကတအားပေးစေယုံတွေတအားခွေယုံတွေကိုရုရှားတပ်တွေကဒုံးကျည်တိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ ICC ထုတ်ပြန်ချက်ကဖော်ပြပါတယ်။ရုရှားရဲ့ဒုံးကျည်တိုက်ခိုက်မှုတွေကရပ်ဖက်ပြစ်မှတ်တွေကိုဦးတည်ခဲ့တယ်လို့ယူဆရတဲ့ကြိုးကြောင်သိမ့်လျော်တဲ့အချက်လက်တွေတရားသူကြီးတွေကတွေ့ရှိခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ယူကရိန်းစိုးရိမ်ဆိုင်ရာအခြေခံစောင့်တွေကတရားဝင်စီးရေးပြစ်မှတ်တစ်ခုဖြစ်တယ်လို့ရုရှားနိုင်ငံကထစ်တလက်လက်ပြောခဲ့ပေမယ့်ရဲသားတွေတို့မဟုတ်ရဲဘက်ချစ်ခံဆောင်တွေကိုပြစ်မှတ်ထားတိုက်ခိုက်တာမရှိဘူးလို့ညင်ခဲ့ပါတယ်။ယူကရိန်းနိုင်ငံကလည်းကလေးငယ်တွေကိုရုရှားကပြန်ပြီးဆွေးမှုကြောင့် ICC ကပေးခဲ့တဲ့နှစ်တွင်သမ္မတပူတင်ကိုပါဖမ်းရထုတ်ခဲ့ပါတယ်။ပူတင်ကမေလအတွင်းအစိုးရပြောင်းလဲမှာစာဂေးရှွမ်ဂူရဲ့ကာကွယ်ဝင်ကြီးနေရာကိုစားထုတ်ခဲ့ပြီးစာဂေးရှွမ်ဂူကိုပိုးစင်းမြင့်တဲ့ရုရှားလုံခြုံရေးကောင်စီရဲ့အတွင်းရေးမှုဖြစ်ခန့်ခဲ့တာလည်းဖြစ်ပါတယ်။ ICC ကဖမ်းရတရားထုတ်ဖမ်းရစင်ခေါ်တယ်ဆိုပေမဲ့ဘယ်သူမှလာမှာမဟုတ်ပါဘူးမထရောက်ဘူးဆိုပေမဲ့စာကိဖိုင်းကတော့နာမည်ပြတ်သွားမှာပါဒါအပြင် ICC ဖွဲ့ဝင်နိုင်ငံတွေကိုလည်းသူ့အနေနဲ့တွားရဲမှာမဟုတ်ဘူးလို့ American ကတော့ပြောပါတယ်